Hi everyone, welcome back to Easy Learning English channel. အားလုံးပဲမင်္ဂလာပါ Easy Learning English channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်။အခုသင်ခန်းစာမှာကတော့ alphabet ဆိုတဲ့အက္ခရာတွေရဲ့အတန်အတွက်တွေကိုလေ့လာသွားမှာဖြစ်ပါတယ်။ဒီကနေ့မှာတော့ A alphabet နဲ့ပတ်သက်တဲ့အတန်အတွက်တွေပေါ့နော်။ဒါတွေကိုပြပြပေးသွားမှာပဲဖြစ်ပါတယ်။အခုသင်ခန်းစာလေးကိုလေ့လာပြီးသွားတာနဲ့အကုန်လုံးက A ကိုတွေ့တဲ့အခါမှာပေါ့နော်ဘယ်လိုအတန်ထွက်ရမလဲဆိုတာကိုအားလုံးသိသွားမှာပဲဖြစ်ပါတယ်။ဒါကြောင့်မလို့သင်ခန်းစာလေးကိုအစကနေအဆုံးထိကြည့်ပေးပါဦးနော်။ဟုတ်ပြီ။ဒါဆိုရင် A နဲ့ပတ်သက်တဲ့ phonetic တွေကိုလေ့လာကြည့်ရအောင်။ A နဲ့ပတ်သက်ပြီးတော့မှအတန်ထွက်တဲ့ phonetic ကမူရင်းပေါ့နော်အဓိကအနေနဲ့9မျိုးရှိပါတယ်။ဒါဆိုရင် number 1 number 1အနေနဲ့ကတော့အတန်ပဲဖြစ်ပါတယ်။ X ဆိုတဲ့အတန်ဖြစ်ပါတယ် X ဘယ်လိုစကားလုံးတွေလဲဆိုရင် CAT cat RACK rack EXACTLY exactly ပြီးရင် ACTUALLY actually HAT hat cat rat exactly actually hat ဒီမှာဆိုလို့ရှိရင် at ဆိုတဲ့အတန်တွေပဲဖြစ်ပါတယ် x ဆိုတဲ့အတန်တွက်ပါအနောက်ကနေပြီးတော့လိုက်ပြောကြည့်ပါ cat rat exactly actually hat ဟုတ်ပြီဒါဆိုရင် sentence အနေနဲ့တွားကြည့်အောင် actually that cat had exactly 10 apples Actually, that cat had exactly 10 apples. ဟုတ်ပြီဒီမှာဆိုလို့ရှိရင်တော့အကုန်လုံးကအတန်နဲ့ပဲပြောထားတာဖြစ်ပါတယ် Actually, that cat had exactly 10 apples. Repeat this after me. နောက်ကနေလိုက်ပြောကြည့်ပါနော် Actually, that cat had exactly 10 apples. Number 9. air ဆိုတဲ့အတန်ပဲဖြစ်ပါတယ် AIR air ဆိုပြီးမှလည်းပြောလို့ရတယ် AIR air ဆိုတဲ့အတန်ပေါ့နော် air rare care share prepare ဒီမှာဆိုလို့ရှိရင်တော့ဒါ air ဆိုတဲ့အတန်ပဲဖြစ်ပါတယ် rare care share prepare အနောက်ကနေလိုက်ပြောကြည့်ပါနော် rare care share prepare ဒီမှာဆိုရင်ဒါအဲတန်နေကြည့်ပဲပေါ့နော် prepare to share is rare to care repeat this after me အနောက်ကနေလိုက်ပြောကြည့်ပါ prepare to share is rare to care prepare to share is rare to care ဒီမှာကြည့်လိုက်ဒီမှာဆိုလို့ရှိရင် air ဆိုရဲအတန်လေးကြီးပဲပေါ့နော်ဒီတော့2မျိုးရသွားပြီဟုတ်ပြီဒါဆိုရင် number 3 နံပါတ်3အနေနဲ့ဆိုလို့ရှိရင်တော့ဒါ R တန်ဖြစ်ပါတယ် R ဆိုရဲအတန်အတွက်ပါဥပမာစလုံးတွေကတော့ father rather car bar ဒီမှာဆိုရင် R တန်ပါဇက်ကိုပေါ့နော်အပြည့်အဝပြောလိုက်ပေါ့နော် R ပဲဒါမှမှန်ပါပေါ့နော် father rather rather မှာလည်းကြည့်လိုက်နော် RATHER rather တချို့မှားနေတယ် rather ဆိုပြီးဖတ်နေကြတယ်ပေါ့နော်ဒါမှားတယ် rather father rather car bar ဟုတ်ပြီဒါဆိုရင်တော့ sentence အလိုက်ပြောကြည့်မယ် father I'd rather not go to the bar in my car လိုက်ပြောကြည့်ပါ Father I'd rather not go to the bar in my car Father I'd rather not go to the bar in my car Number 4 နံပါတ်4အနေနဲ့ကတော့ all တန်ဖြစ်ပါတယ် all ဆိုရဲအတန်အတွက်ပါဘယ်စလုံးတွေလဲဆိုရင် called hall
saw wall ဒီလိုစကားလုံးတွေကဒါ all တန်နေဖြစ်ပါတယ်ဒီမှာဆိုရင်ဒီ a တန်ပေါ့နော်ဒါ all တန်ထွက်ရမှာပါ call hall tall wall saw ကဲဟုတ်ပြီဒါဆိုရင်ပြောကြည့်ကြအောင်နော်ဟုတ်ပြီ sentence အလိုက်ပြောကြည့်မယ် I walked through the hall and I saw the tall man calling the Lord. I walked through the hall and I saw the tall man calling the Lord. ဒီမှာဆိုရင်လေ all တန်နဲ့တွားထားတာဖြစ်ပါတယ် I walked through the hall and I saw the tall man calling the Lord. ဟုတ်ပြီနောက်ကနေလိုက်ပြီးတော့ပြောကြည့်နော် I walked through the hall and I saw the tall man calling the Lord. ဟုတ်ပြီဒီမှာဆိုလို့ရှိရင်တော့ all တန်ပေါ့နော် all တန်လေးနဲ့ပြောရတာဖြစ်တယ်အားလုံးကလည်းနောက်ကနေပြီးတော့လိုက်ပြောကြည့်ရတာအဆင်ပြေမယ်လို့ထင်ပါတယ် Number 5နံပါတ်5အနေနဲ့ကတော့ A တန်ပဲဖြစ်ပါတယ်ကြည့်လိုက်ရအောင် Pay weigh stay able fable table cable ဟုတ်ပြီနောက်ထပ်ပြောကြည့်မယ် pay weigh stay able fable cable I'm not able to pay the cable bill I'm not able to pay the cable bill ဒီမှာဆိုလို့ရှိရင်တော့ A ရတာ A တန်ဖြစ်ပါတယ် A ဆိုပြီးပြောတာဖြစ်ပါတယ်ဟုတ်ကဲ့ပါအနောက်ကနေပြီးတော့မှတစ်ချက်လောက်ပြန်ပြီးတော့လိုက်ပြောကြည့်ကြနော်ဒါဆိုရင်တော့ပို့ပြီးတော့မှရသွားတာပေါ့နော် I'm not able to pay the cable bill I'm not able to pay the cable bill Number 6နံပါတ်6အနေနဲ့ကတော့ it တန်ပဲဖြစ်ပါတယ် it ကြည့်ပေးပါဟုတ်ပြီဒါ it တန်နဲ့ပတ်သက်တယ်ပေါ့နော်စကားလုံးလေးတွေကတော့ private climate legitimate ဒီမှာဆိုရင်လေ it တန်နေနဲ့သွားတာဖြစ်ပါတယ်တချို့လဲမှားတတ်တယ်ပေါ့နော် private ဆို private climate legitimate ဆိုပြီးတော့မှပြောတတ်တယ်ဒါကမှားပါတယ်ဒီမှာတော့ it တန်ဖြစ်ရမှာပေါ့နော် private climate legitimate ဟုတ်ပြီပြောကြည့်ပါအောင်နော် private climate legitimate ဒါဆိုရင် sentence တစ်ကြောင်းအနေနဲ့သွားကြည့်မယ် My views on the climate are legitimate My views on the climate are legitimate but private My views on the climate are legitimate but private Repeat after this me အနောက်ကနေပြီးတော့လိုက်ပြောမယ် My views on the climate are legitimate but private. My views on the climate are legitimate but private. ဟုတ်ကဲ့ဒါဆိုလို့ရှိရင်လည်းအတန်ကိုလည်းကောင်းကောင်းသိသွားပြီလို့ထင်ပါတယ် Number 7ကတော့အတန်ပဲဖြစ်ပါတယ် About around amazing a man ပြန်ပြောကြည့်မယ် About around amazing a man ဒီမှာဆိုရင်တော့အတန်နဲ့သွားတာဖြစ်ပါတယ်အပေါ့နော်ဒီမှာဆိုလို့ရှိရင်နောက်ထပ်ကြည့်ပါဦး amazing women amazing ကိုကြည့်မယ် amazing မှာဆိုလို့ရှိရင်ရှေ့က A ကအတန်ဖြစ်တယ်နောက်က A ကကျတော့ A ပေါ့နော်ဒါကတော့မတူတော့ရှေ့က A ကိုပဲပြောတာဖြစ်ပါတယ် amazing ဒီမှာဆိုရင်အတန်ဖြစ်တယ်ရှေ့ဆုံး A ရပေါ့နော်ဟုတ်ကဲ့ဒါဆိုရင် banana ဆိုတဲ့စကားလုံးကိုကြည့်ပါ banana မှာဆိုလို့ရှိရင်တော့ရှေ့ဆုံး A ကတော့အာတန်ဖြစ်တယ်အလဲကတော့အာတန်အနောက်က A ကလည်းအာတန်အဲ့တော့ banana လိုက်ပြောကြည့်ပါ banana an amazing bananaဒီမှာဆိုရင်လေရှေ့က N ကအာတန် amazing အရှိက A ကလည်းအာတန်
banana banana မှာလေခုနပြောသလိုပါပဲ an amazing banana ဒါဆိုရင် sentence လေးနဲ့ကြည့်မယ်နော် an amazing banana for around a pound an amazing banana for around a pound Okay ပါအခုပြောပြပေးခဲ့တာကတော့ A alphabet ရဲ့အတန်ထွက်ပုံထွက်နည်း9မျိုးပဲဖြစ်ပါတယ်ဒါတော့မူရင်းအနေနဲ့ပေါ့နော်9မျိုးရှိပါတယ်အခုက practice time ပဲဖြစ်ပါတယ်လိုက်ပြောကြည့်ပါနော်ဒီ sentence လေးကို An average father may share all he has An average father may share all he has လိုက်ပြောကြည့်ပါနော်ဒါဆိုရင်တော့ဒီခုနှစ်နည်းနဲ့ထွက်တဲ့အတန်လေးကိုလည်းသိပြီလို့ထင်ပါတယ်ဟုတ်ကဲ့အခုဆိုရင်တော့ A နဲ့ပတ်သက်တဲ့ A alphabet နဲ့ပတ်သက်ပြီးတော့မှ phonetic အတန်အတွက်ပေါ့နော်9မျိုးပြောပြပေးခဲ့ပြီးသွားပြီအခုပြောပြမှာကဘာလဲဆိုတော့ရှားပါတဲ့အသုံးလေးတွေပေါ့နော်ရှားပါတဲ့အသုံးလေးတွေကိုဒါ bonus အနေနဲ့ပေါ့နော်ပြောပြပေးတော့မှာဖြစ်တယ်အရင်ဆုံးတစ်ခုကဘာလဲဆိုတော့ A ကိုအဲလို့လဲသုံးနေတယ်အဲတန်နဲ့သုံးနေပေါ့နော်အဲကကြတော့အရှိမပါပြီးသားပြောပြပေးခဲ့ပြီပေါ့နော်အဲကကြတော့အခုကကြတော့မြန်မာလိုပြောမယ်ဆိုလို့ရှိရင်တော့အာရေနောက်ထုံးမြေအောက်ကမြေပေါ့နော်ဟုတ်ကဲ့ပါဘယ်စကားလုံးတွေလဲဆိုရင် any many timesဟုတ်ကဲ့ဒီစကားလုံး၃လုံးမှာဆိုလို့ရှိရင်တော့ဒါဧတန်နဲ့တုံးထားတာပဲဖြစ်ပါတယ်အဲ့ဒီ၃လုံးအပြင်ပေါ့နော်နောက်ထပ်ကတော့ဒါလိလာမိတလောက်တော့မရှိသေးဘူးပေါ့နော်နောက်တစ်ခုပြပြပေးချင်တာကတော့ data data လို့လည်းသုံးတယ်လို့ data ကို data လို့လည်းသုံးတယ်အပေါ်မှာကျတော့ data မှာရှေ့က a က a တန်အနောက်က a က a တန်data နောက်တစ်ခုက r တန်ပေါ့နော် data နှစ်ခုလုံးကတော့မှန်ပါတယ်တချို့90%လောက်လူတွေက data လို့သုံးတယ်90%လောက်လူတွေကကြတော့ data လို့သုံးတယ်ဒီနှစ်မျိုးလုံးကလည်းမှန်ပါတယ်ဒါကလည်း bonus အနေနဲ့ပြောပြပေးတာဖြစ်ပါတယ်ဟုတ်ကဲ့နောက်ထပ်ရှားပါတဲ့ a အသုံးတစ်ခုရှိသေးတယ်အဲ့ဒါကတော့ ဆိုတဲ့အတန်မဟုတ်ဘူးနော်ကကြတော့ရှေ့မှာပါပြီးပြီဒါကတဝီထိုအာရိချာအောက်ကမြေတဲ့အဲ့ဒီကဘယ်မှာသုံးတာလဲဆိုရင် WHAT what ဒီမှာဆိုလို့ရှိရင်အဲ့ဒီတန်နဲ့သုံးထားတာဖြစ်ပါတယ် what လိုက်ပြောကြည့်ပေးပါ what ဟုတ်ကဲ့ပါဒီကနေ့မှာဆိုရင်တော့ A alphabet နဲ့ပတ်သက်တဲ့အတန်ထွက်ပုံထွက်နည်းတွေကိုပြပြပေးခဲ့တာပဲဖြစ်ပါတယ်လေ့လာရတဲ့သူတွေလည်းအဆင်ပြေမယ်လို့ထင်ပါတယ်နော်ဟုတ်ပါပြီရှင်ကျမတို့ရဲ့ channel ကနေပြီးတော့မှဒီနေ့တင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုအစအနေအဆုံးထိကြည့်ရှုပေးခဲ့တဲ့ဒါလေးလာသူတွေပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်နောက်နေ့တွေမှာလည်းဘလို့စိတ်ဝင်စားစရာကောင်းတဲ့သင်ခန်းစာတွေပြီးတော့လေ့လာရတာပေါ့နော်ဘဝတုတရမယ်သင်ခန်းစာတွေလာအောင်မလဲဆိုတာစောင့်မျှော်ပြီးတော့ကြည်ပေးပါအခုသင်ပေးခဲ့တဲ့သင်ခန်းစာလေးအားဆိုရင်တော့လေ့လာတဲ့သူတွေအတွက်တစ်စုံတစ်ခုအကျိုးရှိခဲ့မယ်ဆိုလို့ရှင်တော့ကျမတို့ရဲ့ channel လေးကို like and subscribe ပြီးတော့ share လေးလည်းလုပ်ပေးခဲ့ပါအောင်ရှင်အားလုံးပဲ bye bye